ကျွန်တော်တို့နရင်းစရာသတင်းဌာနကို2000တခု၌စက်တင်ဘာလပထမပတ်မှာဘင်္ဂလားဒေ့ရှ်နိုင်ငံတကာမျိုးမှာစပြီးတော့တည်ထောင်ပါတယ်ဒီနေ့ဆိုရင်တော့နှစ်ပေါင်း22နှစ်လောက်ကျွန်တော်တို့ဟိုဖြတ်သန်းလာခဲ့ပြီဖြစ်ပါတယ်ခင်ဗျအဲ့ဒီကျွန်တော်တို့ဒီ2001ပတ်ဝန်းကျင်2000နှစ်ပတ်ဝန်းကျင်ဆိုတော့ကမြန်မာနိုင်ငံမှာဒီနဝတနာအဖာရောအုပ်ချုပ်နေတဲ့ခိုက်ကာလပေါ့နော်အဲ့ဒီခိုက်ကာလဆိုတော့ရခိုင်ပြည်နယ်အတွင်းမှာလူခွင့်ရရှုပ်ဖောက်မှုတွေအများကြီးရှိပါတယ်ပြီးရင် force ဟိုလေဘာပေါ့နော်ဒီအတင်းအာရမလောက်အားပေးစေခိုင်းတာတို့ပြီးရင်အတင်းအာရမပြောင်းရွှဲခိုင်းတာတို့ပြီးရင်လေယာဉ်တွေသင်းပိတ်တာတို့အကြီးကြီးရှိခဲ့တဲ့အချိန်ကာလဖြစ်ပါတယ်အဲ့ဒီကာလမှာဆေးအုပ်ချုပ်ရနေအုပ်ချုပ်နေတဲ့အချိန်ကာလပေါ့နော်အဲ့ဒီတော့အဲ့ဒီမှာ2000ပတ်ဝန်းကျင်လောက်မှာပါဖြစ်လာလဲဆိုတော့ဒီ internet တွေပေါ်လာတယ်အီးမေးလ်တွေကသတင်းတွေလှုပ်လို့စာတွေပို့ပေးလို့ရတယ်ဆိုတဲ့အမျိုးဖြစ်လာတော့ကျွန်တော်တို့ကစဉ်းစားတာပေါ့ကိုရခိုင်ပြည်နယ်အတွင်းမှာဒီလိုလူခွင့်ရရှုပ်ဖောက်မှုတွေကိုတနိုင်ငံလုံးမြန်မာတနိုင်ငံလုံးသိနိုင်အောင်တကဘာလုံးသိနိုင်အောင်ကျွန်တော်တို့ဟိုလှုပ်ဆောင်သင့်တယ်ဆိုပြီးတော့ကျွန်တော်တို့အဲ့လိုနရင်းစရာသတင်းဌာနကိုကျွန်တော်တို့ထူထောင်ခဲ့တာဖြစ်ပါတယ်အဲ့ဒီတုန်းကတော့ပြည်တွင်းထဲကသတင်းတွေကိုတော့ကျွန်တော်တို့ဟိုလူကိုယ်တိုင်လွှတ်ပြီးတော့ယူရတာပေါ့အဲ့ဒီကတစင်းလူကိုယ်တိုင်လွှတ်ပြီးယူရတယ်အဲ့ဒီဖုန်းတွေဘာတွေကလည်းတိတ်ဟိုအဆင်မပြေသေးတော့ကျွန်တော်တို့ကတည်ယူရတဲ့အခါလူကိုယ်တိုင်လွတ်တယ်ပင်စာတွေနဲ့တစင်ပေါ်ရတယ်အဲ့ဒါလိုလုတ်ခဲ့ရတာပေါ့နော်အဲ့ဒီခိုက်ကာလကဒါပေမဲ့လည်းကျွန်တော်တို့တည်ထဏာကရခိုင်ဒီပြည်နယ်အတွင်းမှာပထမဆုံးထူထောင်တဲ့တည်ထဏာဖြစ်တော့တည်ထဏာကိုထူထောင်ရှင်းရှင်းမှာပဲလူတွေအများကြီးထောက်ခံမှုတွေကိုကျွန်တော်ရခဲ့ပါတယ်အဲ့တော့ခုနှစ်ဒီနှစ်ထပ်တည်းလည်းပြည်သူလူထုရဲ့အားပေးမှုတွေကိုကျွန်တော်တို့ရရှိနေတဲ့တည်ထဏာတစ်ခုဖြစ်ပါတယ်ရင်းစရာဆိုနေပြီလေကျွန်တော်တို့အဲရခိုင်တမျိုးသားလုံးတော့ဘကောင်းအရေးပြည်တွေတတော်ဌာနတခုပဲပါတယ်ကျွန်တော်တို့ရခိုင်ပြည်ကြီးရှိနေတဲ့နာကလပဲလုံးဒီနရင်းစရာတတော်ဌာနဆိုအမေတန်းထော်ရာကောင်းမွေတတော်အချာလာဒီနဲ့မန်ကရတတော်အချာလာဒီနဲ့ရက်တီနိုင်ပါစီလို့လည်းစုတော်မေတ္တာပို့တာပါတယ်ဒီနိဇာတဲ့ဌာနနဲ့ပတ်သက်လို့ပြောလို့ရှိရင်လည်းဘယ်လိုပြောရမလဲလေးစားပါတယ်ဂူယူပါတယ်ဒီခဏတော့ခဏရသသမိတွေကဒီသတင်းထောက်သူယူပေးအားကိုနေရတာလေဒါပဲလို့ဆိုလို့ရှိရင်ဒီပဒီမှုတွေလူရဲမှုတွေခိုးရဲမှုတွေဟုတ်လားနောက်ပြီးတော့ဒီရခိုင်မှာဖြစ်နေတာကလည်းပူဆွနေတယ်လေအဲ့ဒါကိုဒီနိဇာတဲ့တူပဲမမကဲကဲလုပ်ပြီးပြီးတော့ဒီသတင်းထောက်တွေကိုအကုန်လုံးဒီခဏရသသမိတွေကလူအဲ့တွေပါအလုံးတာလီစောပါ General Rakhine အစီအစဉ်ကနေ Crossover တွေဒီအစီအစဉ်ကိုနရင်းစရာသတော်ဌာနကနေတောင်းဆက်ပြီးနေစောပါနရင်းစရာနဲ့ပတ်သက်လို့ဇာပဲမော်လေးဆိုခဲ့နေပြီခဲ့ဟိုပါအမှန်တရပါမလားရေရှာပရာဆိုဒီပါလေအမှန်တရနေပြီခဲ့အဲ့နရင်းစရာနဲ့ပတ်သက်လို့နေပြီခဲ့ဇာဟောင်းပေါ်ဥမာကျွန်တော်တို့အနုပညာလိုက်တော်၎င်းနေပြီခဲ့ဥမာနိုင်ငံရေးအချောင်းဝိုင်းတော်လည်းကောင်းနေပြီခဲ့အကောင်ဆုံးရှာပြနိုင်လို့ပဲပြမလို့ပါတယ်ပြသူတိအကူထိုက်တဲ့ဟိုမီဒီယာတခုလုံးမလို့ပါတယ်ရှိုးနေပြီခဲ့ပါဥမာရီဗီတော်လည်းကောင်းမင်းဘီတော်လည်းကောင်းတခုခုပါမလိုက်ရယ်စိုက်ဘီတော်လည်းကောင်းရယ်ပဲဒုက္ခရောက်နေခဲ့တဲ့သူကရှီကနေပြီခဲ့မမမဲပဲနဲ့တတော်ကိုယူပြီခဲ့အမြောက်ပြသူတိအောင်နေပြီခဲ့ရှာပြဆိုကနေပြီခဲ့ရက်တစ်ထိုက်တဲ့နေပြီခဲ့တတော်မီဒီယာတခုလုံးမလို့ပါတယ်ကျွန်တော်နရင်းစရာသတင်းဌာနကတော့ platform မျိုးစုံကသတင်းတွေကိုတင်ပြနေပါဗျ။အဲ့ဒီတော့ဒီ online ကနေပြီးတော့ကျွန်တော်တို့မှာ Facebook ရှိတယ်။အဲ့ဒီကနေပြီးတော့ test သတင်းတွေပေါ့နော်။သတင်းတွေစာသတင်းတွေကျွန်တော်ဟိုနေတိုင်းကျွန်တော်တို့ဟိုထုတ်လွှင့်နေတာရှိပါတယ်။သတင်းတွေကျွန်တော်တို့ထုတ်လွှင့်ပါတယ်။ပြီးရင်ကျွန်တော်တို့ radio ရှိပါတယ်။ radio ကလည်းကျွန်တော်တို့ဒီ showway radio လည်းရှိပါတယ်။ seminary စာ showway radio လည်းညနေပိုင်းဆိုရင်နေတိုင်းထုတ်လွှင့်ပါတယ်။ပြီးရင်ကျွန်တော် online ကနေ podcast ပေါ့နော်။အဲ့ဒီ radio လည်းထုတ်လွှင့်တာရှိပါတယ်။နရီဇရာရေဒီယိုကိုနာတော်တာဆွန်နေခဲ့တီရခိုင်သူရခိုင်သားပေါင်းလူကိုတာလီစောအင်းနေ့အစီအစဉ်မှာအစီအစဉ်မို့အဖရိုက်ကျွန်တော်မျိုးထွန်းကဆရော့လာဖို့ဖရိုက်ပိတ်ကေတတော်တိကိုကျွန်တော်နဲ့အတူမာဆောရှောင်းပြီးရုပ်တန်ဆိုရင်လည်းကျွန်တော်တို့ ELTV ပေါ့နော်ဒီအပတ်စဉ်အဲတလင်းကနေနေ့တိုင်းကျွန်တော်တို့ဟိုအက်သနစ်လန်ဂွေ့ချ် TV လို့တိုင်းရင်းသားရုပ်တန်ပေါ့လေအဲ့ဒီကတစင်ကျွန်တော်တို့ DVB ကတစင်ကျွန်တော်ထောက်လွှင့်ပါတယ်အဲ့ဒါလည်းကျွန်တော်တို့ပတ်စဉ်ထောက်လွှင့်ပါတယ်အကျဉ်းရောအစီအစဉ်ကို DVB ရုတ်တန်လိုက်မှာအပဲစင်တတော်ကနေနေတိုင်းမိုတာဆိုင်နာရီ45မိနစ်နဲ့မေစီမာရုတ်တန်လိုက်မှာအပဲစင်တတော်ကနေနေတိုင်းညစာသားခေါင်းနာရီ45မိနစ်ရောမှာကိရှူအပီနိုင်ပြီးရင်နေတိုင်းကျွန်တော်တို့ဒီ
တင်းတိုလေးတွေပေါ့ရုပ်တန်တိုလေးတွေကိုလည်းကျွန်တော်ထွင်လာရှိပါတယ်ရခိုင်ပြည်နယ်အခြေကိုပြည်မဖက်ကကုန်းလန်းကနေတင်သွင်းတဲ့ကုန်းပစ္စည်းတချို့ကိုစစ်ကောက်စီတပ်ဖွဲ့ဝင်တွေကလက်ရှိအချိန်အထိကန့်သက်တားမြစ်နေတဲ့တင်းကိုတင်ဆက်ပေးသွားပါမယ်အရင်တုန်းကဆိုရင်ပြည်တွင်းထဲမှာနေတုန်းကဆိုရင်ကျွန်တော်တို့ဂျာနယ်လေးကျွန်တော်တို့တလားမှာနှစ်ကြိမ်အဲ့ဒါလိုထုတ်ဝေခဲ့တာတွေရှိပါတယ်အဲ့ဒီဂျာနယ်တွေလည်းအောင်မြင်မှုရခဲ့ပါတယ်မင်းစရာတော့အကျိတ်ဆုံးပေါ့မင်းစရာလည်းအမီရန်လေးယူခဲ့တယ်အမီရန်လေးဖိုက်တယ်ဒီတော့ခုညပြောသလိုတင်းကဟိုမြန်လေးမြန်လေးမှန်လေးမှန်လေနောက်ပြီးတော့ကုတ္တရာသပတဲတွေကစအောင်လုံးနည်းဆုံးရဲနောက်စာရွေးစာတန်းကစဟိုအစင်းသက်မီရဲနောက်ပြီးတော့ဂျာနေအဆောင်လေးတွေလည်းကောင်းတယ်ပေါ့အဲကြောင့်အမီရန်လေးစောင့်ဖက်တယ်ဟိုခုမထွက်ရလေနည်းနည်းတနည်းကျော်လောက်ကြာပြီဆိုတော့နှမျောတယ်စောင့်နေစောင့်ထွက်ပါစေလို့ဆုတောင်းတယ်အော်အခက်ခဲတွေကတော့ကျွန်တော်တို့ဟိုပါပေါ့အဲရခိုင်မှာဖြစ်နေတဲ့အခြေအနေတွေကိုလူတိုင်းသိပါတယ်တည်င်းဌာနတွေအပေါ်မှာဒီစစ်ကောင်စီဘက်ကနေပြီးတော့အဲဒါဖိနိုက်တာတော့ရှင်းချောက်တာတော့ဖန်စီရေးယူမယ်ဆိုတဲ့ဟာတွေအများကြီးသူတို့လှုပ်ဆောင်နေတာတွေရှိပါတယ်ကျွန်တော်ဆိုရင်လည်းပုံမှန်အနေဆုံးသုံးခုလောက်နဲ့သူတို့တရားဆွဲအမှုဖွင့်ထားတာကိုခံနေရပါတယ်ကျွန်တော်ကိုဆွေးထားတဲ့ပုံမှန်ကတော့ဟိုပါပေါ့သူတို့တရားဝင်ကြင်ညာတာကတော့ပုံမှန်နှစ်ခုရှိတာပေါ့ဗျာအဲ့ဒီအမှုတွေကတော့ဟောပေါ့66ဂဟကြီးပေါ့နော်အဲ့ဒါကတော့ဆက်သွေးပုံမှာပေါ့နောက်တစ်ခုကတော့ကျွန်တော်တို့နိုင်ငံတို့ကိုစူပွန်လုပ်တယ်အဲ့ဒါလိုပုံမှာပေါ့905ဂါကြီးပေါ့အဲ့ဒီနှစ်ခုနဲ့သူတို့ကဟောကျွန်တော်ကိုတရားဆွဲဆိုတာကိုတော့သူတို့တရားဝင်သူတို့ရဲ့ page မှာပေါ့နော်ပြင်နေအဲစစ်ကောင်စီရဲ့ page မှာသူတို့ရေးထားတာကိုကျွန်တော်တွေ့ရတယ်အဲနောက်တစ်ခုကတော့အရင်ကကျွန်တော်တို့ကိုဆွေးထားတဲ့အမှုတွေထဲမှာလည်း68မတရားအသိဆက်သွေးမှုပုံမှာတွေနဲ့ပါပါတယ်ဆိုပြီးတော့ကျွန်တော်သိထားရတာပေါ့ပြန်ဒီကျွန်တော်တို့ဆက်သွေးပုံမှာ60ရောက်ဂါကြီးနဲ့တခါဒီအန်းနဲ့နေပြီးတော့စစ်တွေမှာအမှုဖွင့်နေလို့ကျွန်တော်သိရတာပေါ့အဲ့တော့ဘာပြောအမှုကတော့သုံးခုလောက်ကျွန်တော်ကိုသူတို့ဆွဲထားတာပေါ့ကျွန်တော်တို့ဆွဲတဲ့အမှုတွေထဲမှာအဓိကတော့စစ်တွေရန်ကုန်လမ်းတစ်လျှောက်ပေါ်ဒီဖက်ရခိုင်ပြည်နယ်ဖက်မှာအန်းတို့မှာပိတ်ဆံကောက်တဲ့ကိစ္စအဲ့ဒီကိစ္စကိုသတင်းရေးတဲ့အတွက်ကျွန်တော်တရားစွဲတော့သိရတာပေါ့အဲ့တော့ကျွန်တော်ပြောချင်တာကတော့ကျွန်တော်ရေးတဲ့သတင်းတွေဟာမှန်ကိုသူတို့ကနေပြီးတော့စီစိတ်ဖို့လိုတာပေါ့အဲ့ဒါကိုမစီစိတ်ပဲနဲ့ကျွန်တော်တို့ရေးတဲ့သတင်းဌာနကိုတရားစွဲရအောင်ဖွင့်နေဆိုတာကတော့သူတို့တတ်တတ်ကျွန်တော်တို့ကိုနေပြီးတော့ဒီအဲချင်းချောက်လိုတယ်ကျွန်တော်တို့ကိုဖိနှိပ်လိုတဲ့အတွက်သူတို့လုပ်တယ်လို့ကျွန်တော်တို့ယူဆလို့ရတာပေါ့အမှန်တကယ်ဆိုတော့ကျွန်တော်ပြောတာကမီဒီယာသမားတွေကအဲတကယ်တိုင်းပြည်အခြေအနေမှန်တွေကိုပြည်သူတွေကိုမင်းမြန်ပြီးတော့ကျွန်တော်တို့သတင်းတင်ပြတာတွေဖြစ်ပါတယ်ပြည်သူတွေကိုနိုင်ကလည်းဒီလိုလုပ်နေတယ်ဆိုတာကိုဟိုပြောပြတဲ့အတွက်ကျွန်တော်တို့ကသတင်းရေးတာဖြစ်ပါတယ်ဒါကြောင့်ဒီသတင်းတွေကိုရေးတဲ့အတွက်မှန်လားဆိုတာကိုဒီစိတ်ကောင်စီနေနဲ့နေပြီးတော့စီစိတ်ဖို့လိုတာပေါ့အဲ့ဒါလိုမစီစိတ်ဘဲနဲ့တည်င်းသမားတွေကိုတရားစွဲမယ်ထောင်ချမယ်ဆိုတဲ့ဟာကတော့ဒီမီဒီယာသမားတွေကိုသူတို့တတ်တတ်ရေရွှက်ရှိရှိနဲ့နှိုက်ကွက်လိုတဲ့အတွက်ဖြစ်တယ်လို့ကျွန်တော်ကတော့အဲ့ဒါလိုပဲသတ်ပါတယ်ခင်ဗျာကိုနေမီဒီယာကဒီဘောကမှာကိုဖယ်လိမကိုမရှိအလုံးလုံးစားခံမျိုးတွေစုပါတယ်ခံတိုင်းသားမီဒီယာတွေကရက်တည်ရေကတော့ဟိုတည်င်းမီဒီယာတိုင်းမှာခက်ခဲရှိပါတယ်ဘာကြောင့်လဲဆိုတော့သူ့မှာဟိုဒီသတင်းမီဒီယာကနေပြီးတော့ဝင်ငွေရနိုင်အောင်လုပ်နိုင်တဲ့အဲဒီဈေးကွက်တော့ပါတော့မရှိဘူးပြီးရင်ဟောပေါ့ဒီလိုဝင်ငွေတွေရနိုင်အောင်သူ့မှာစီးပွားလုပ်ငန်းတွေလည်းမရှိဘူးပေါ့အဲဒါကြောင့်ဒီတိုင်းရင်းသားမီဒီယာအတော်များများကတော့ရက်တည်ရဲကတော့တော်တော်ခက်ခဲမှရှိနေပါတယ်အဲဒါပေမဲ့အခုလက်ရှိအခြေအနေမှာတော့နိုင်ငံတကာအဖွဲ့အစည်းတွေကပေါ့နော်နိုင်ငံတကာအစိုးရနိုင်ငံတကာအဖွဲ့အစည်းတွေကတော့ဒီတိုင်းရင်းသားမီဒီယာတွေကိုရေရှင်းရှင်းတန်းရက်တည်ရဲနိုင်ရဲအတွက်သူတို့ကထုတ်ပြန်နေတော့ရှိတာပေါ့ဒါကြောင့်ကျွန်တော်တို့ဒီတိုင်းရင်းသားမီဒီယာတွေနရင်းစရာအပါဝင်တိုင်းရင်းသားသတင်းဌာနတော်တော်များများကတော့အခုကာလမှာတော့ကျွန်တော်တို့ဟောပြဿနာတစ်စုံတစ်ရာမရှိဘူးပေါ့နော်အဲ့ဒီလိုအခုညီရနေတယ်တော့ကျွန်တော်တို့သွားလို့ရနေတာပေါ့ရှေ့ကိုရှောက်လို့ရနေတာပေါ့ဒါပေမဲ့လည်းရေရှင်မှာကြိုက်ရင်နိုင်ငံတကာကအခုညီတွေရက်တန်းသွားတယ်ဆိုရင်တော့ကျွန်တော်တို့ရက်တည်ရဲကတော့အခက်အခဲဖြစ်လာမှာပေါ့နော်နရင်းစရာဆိုတာတော့တင်းဌာနတစ်ခုဟိုတော်တော်လေးကျယ်ပြန့်ပြန့်ပြောဆိုနိုင်တဲ့တင်းဌာနတစ်ခုလို့တော့ကိုကမြင်ထားတယ်ပေါ့နော်ဟောတစ်ခုရှိတာကနရင်းစရာအဲမှာလောက်ไก่လှုပ်ရှားနေကြရတာလည်းပဲလွယ်ကူမှုတွေမရှိဘူးဆိုတာလည်းကိုတို့ကမြင်တယ်ကျွန်မအနေနဲ့ကတော့တင်းဌာနတစ်ခုရုပ်သိမ်းလိုက်ပြီးတင်းဌာနတစ်ခုရဲ့တရင်ယူမှုဟိုမရှိလိုက်တော့တဲ့အနေထားပေါ့နော်အားနေသွားတဲ့အနေထားဆိုလို့ရှိရင်တော့
จมารู้ปีดูเรียนนี่นะปูวิโดปีดูเดียวมีเจ้าระบ่เนาะปีดูเรียนนี่เราดูว่าพิเศษนี่โอ้โหเล่นๆมันมีเรื่องนี่ทำอยู่เจ้าตัวเมลุจมารู้ว่าเราเนี่ยนี่